စိတ်ချမ်းသာနေလို့တောင်လေးရှိရလေပါဆိုလို့ရှိရင်သူ့ကိုပထမဆုံးလို့ရှိရင်မချစ်ဘူးသူကသာကြိုက်တို့လေဒါပေမဲ့ဘာလို့ကိုကလည်းသူများကိုချက်ခဲ့ဘူးတဲ့ခါကျတော့သူချစ်တာအောင်နားလဲတယ်အဲလက်ခံပေးတယ်ဟိုကိုချင်းစာအဲကိုချင်းစာနောက်ကလည်းသူကဘယ်လောက်ထိချစ်နိုင်လဲသူကဘယ်လောက်ထိလိုက်ရောပေးနိုင်လဲကိုလိုချင်တဲ့ဇယိုက်ကိုသူ့ကိုပြောရတယ်ညငါဒါမကြိုက်ဘူးဗီဇာမဖြစ်ခင်တာပုံသမီးနဲ့အဲ့ရနေပြီးတော့တဖြည်းဖြည်းအဆင်ပြေသွား။ဟိုရခမရိဘက်ကလည်းကိုဟိုသူတို့သားနဲ့အသက်ဟိုရှင်မဆူလို့ရှင်ရောထောက်ပါလောက်ကွာပေါ့နော်။ဒါပေမဲ့ရခမရိကလည်းချစ်တယ်။ချစ်တဲ့ခါကျတော့အခုနေမှာတော့ဖက်ဖက်ပြေစုံနေတယ်ပေါ့နော်။လူတစ်ယောက်ကမိန်းကလေးတစ်ယောက်ကကိုချစ်တဲ့လူနဲ့အိမ်အောင်ပြုတ်ပြီးဟိုလက်တွဲပြီးဆိုလို့ရှင်ပတ်စံရှိတာမရှိတာချမ်းသာတာမချမ်းသာအထူးကမကြောက်။တယောက်သဘောထားတယောက်နားလည်ပြီးတော့အာသူဘာလိုအပ်နေလဲသူငါဘာဖြည့်ဆည်းပေးရမလဲတနိုင်သေးလေးပေါ့နော်။အဲအဲ့လိုလေးလုပ်ပေးရနေပဲအဆင်ပြေနေပါ යි ။ဟိုနေရာဘလို့ဆိုတော့မစိုးဘူးသွားတော့ဘလို့ခေါမလဲဆိုတော့တဟူဟိုအလိုလိုက်တာခလေးလိုပဲကိုကသာအသက်ကြီးနေသူကကိုထက်အများကြီးငယ်တယ်ဒါပေမဲ့သူကလူကြီးဆန်တယ်လူကြီးဆန်ပြီးတော့မမေသူကငယ်တာသူကမမေသူကခလေးထိရမှာကိုကလူကြီးဖြစ်ပြီးတော့ကိုကခလေးဖြစ်ကွာဒီကတော့ဘယ်လေးကစကားနဲ့မိရတော့အတက်ရအောင်ချက်တဲ့ဟိုဘလို့ခေါမလဲဒါမေတယောက်နေနဲ့ပြုတ်ဆောင်ပါပါအာပေါ့ညကြီးရဲ့အမေပေါ့ရောက်ကြရမျိုးလဲဆိုတော့သမီးစိုးသမီးစိုးထိရတယ်မအေးမျိုးပေါ့ဟိုဘဝရုံးကန်ပြီးတော့ဒီသမီးလေးသမီးလေးလေးတဲ့နှစ်အရွယ်လောက်မှာဘယ်လိုခေါ်မလဲဆိုတော့ယောက်ျားဆုံးအောင်မဆုံးမပေါ့နော်အဲသမီးလေးနဲ့ရုံးဘဝကိုရုံးကန်နေရတဲ့ခရစ်တာမျိုးပါသားတော့ဘယ်နေရာပဲရရရပျော်ပါတယ်ကိုလှုပ်ခွင်လေးတွေရတဲ့အတွက်လေပြောတယ်စိတ်ချမ်းသာတယ်ရိုက်ရမှန်တိုင်းပြောမှာဆိုတော့ဒါတို့ကြတော့ဒီဇက်ကိုပဲလေအဓိကထားတာဆိုတော့ဒီဇက်ကောင်ဇက်ရိုက်ပေါ့နော်အဲ့ဒီဇလန်ကိုဘာလို့ကိုကတိရုပ်ဆောင်လေတိရုပ်ဆောင်ဆိုတော့ပြိုးချင်းနေလို့မရကြာနေရမှာတိရုပ်ဆောင်ရဆိုတော့အခါကျတော့ဒီဇက်ရုပ်ကိုပဲအလေးထားရတာဆိုလို့ရှိရင်ပေါ့နော်သူဘာလို့ရမလဲအဘလို့ပုံစံသွားလဲဆန်ညွန့်ဖက်မယ်အဲ့ဒီပုံမှာထည့်ပြီးဒီအခုဆိုလို့ရှိရင်ဒါဆိုလို့ရှိရင်အေးမြအေးမြကာရီတာကိုဟိုဇက်ကမရောက်သေးတာအိုက်စိတ်ပဲဒါမွေးရမွေးတဲ့ခါကျသူအော်တိုပေါ့နော်ဟိုကိုယ့်ရဲ့လုတ်တက်လေးလဲနည်းနည်းလေးလဲလှုပ်လာတာပါတာပေါ့နော်ဒီကိုယ့်ရဲ့ပတ်ဝန်းကျင်ရဲ့အထွေထွေနဲ့ကူချီတဲ့အားလုံးကိုကိုလေ့လာတာပေါ့နော်ဒါအခုချိန်ထိလေ့လာလို့လည်းမဆုံးသေးပါဘူးတင်ယူလို့လည်းမဆုံးသေးဘူးပေါ့နော်အခုချိန်ထိတင်ယူနေတော့မှအဲအဲ့ခါကျတော့ကိုလုံးရတဲ့ဟာမခတ်ဘူးပေါ့နော်ဟိုသမီးတယောက်ဟိုလို့ခေါမလဲသားပဲဖြစ်ဖြစ်သမီးပဲဖြစ်ဖြစ်ကိုမအေးလုံးရတဲ့ခါမှဒီဇက်ကောင်ဇက်ရိုက်ကိုပဲဒါအထီးကထားတယ်မှုသွင်းတယ်အဲ့လိုမျိုးပေါ့စင်တလုံးနဲ့ထားဟုတ်ပြူပြူလာတော့ပြောမနေကိုကိုအမြင်နဲ့လွတ်လပ်လပ်ပဲဟိုဘလူးခေါမလဲအေးစစမ်းမနေတာဒါတောင်းလေးရှိရလေစိတ်ချမ်းသာနေလို့စိတ်ချမ်းသာနေသွားလေဟိုမိန်းကလေးရတော့ဒါဒီစားပဲထားထားအဲ့နောင်ပဲပြပြတို့ကလူကြီးရှစ်သူမရရှစ်လူကြီးကြပြောတာပေါ့နော်ငါယောက်ျားယူတာတဲ့ထီထိုးသလိုပဲတဲ့မှန်တော့မှန်ပါတဲ့အဲ့စကားတကယ်မှန်ပါတယ်ဟိုကိုယ်ရလဲအရင်တော့ကပေါ့နော်ခုအသက်ရွယ်နေအပိုင်းတွေတွေ့ခဲ့ဘူးပါမကောင်းတာရောဟိုမကောင်းတာကြီးကများတယ်ပေါ့နော်အကုန်လုံးမကောင်းတဲ့လူတွေပဲတွေ့ခဲ့ရပေါ့နော်အဲအခုကျတော့ဟိုကိုတကယ်ချစ်တဲ့လူကိုတကယ်တန်ဖိုးထားတဲ့လူနဲ့တွေ့တဲ့အခါကျတော့ကိုကဘယ်လိုခေါမလဲခလေးလိုလဲဖြစ်နေရဲ့အမြင်နဲ့စိတ်ချမ်းသာနေပါအဲ့လိုမျိုးဘယ်လိုခေါမလဲမိမတွေမှာအပူဆုံးကလေအောက်သားတွေဖောက်ပြန်တာတို့နောက်မင်းလင်းဟိုမြို့ခေါ်မလဲနောက်ကြီးစားထားလို့ဆိုလို့ရှင်လေမိမတွေအပူကလေအဲ့ဒီအပူကဟိုဘာမှမမြင်တာအဲ့ဒီကသမီးမရှိတော့ရေတောက်ပိုင်းပေါက်နေလို့အိမ်ကြီးရသေးတယ်အဲ့ဒီအပူကအဲ့အိမ်ကြီးမရဘူးတော်တော်လေးပေါ့နော်ရုံးငံခဲ့ရတာပေါ့ပါတယ်တရားပဲအပြစ်ပေးတာရှိတယ်စိုက်ကိုရှိတယ်ကိုရတဲ့လို့ဒါဆိုလို့ရှိရင်သူ့ကိုပထမဆုံးလို့ရှိရင်မချစ်ဘူးသူကသာကြိုက်တို့လေဒါပေမဲ့ဘာလို့ကိုကလည်းသူများကိုချက်ခဲ့ဘူးတဲ့ခါကျတော့သူချစ်တာအောင်နားလဲတယ်အဲလက်ခံပေးတယ်ဟိုကိုချင်းစာအဲကိုချင်းစာနောက်ကလည်းသူကဘယ်လောက်ထိချစ်နိုင်လဲသူကဘယ်လောက်ထိလိုက်ရောပေးနိုင်လဲငါရဲ့ဆန္ဒတွေကိုကိုကြိုက်တဲ့ပုံပေါ့နော်ဘာလို့ရောက်တောင်တောင်ကြိုက်တာတစိမ့်နေလေဒီသားစုမှာတော့မှမထူကြဘူးသူကမဇိုက်ကအဲ့တခါကျတော့သူကတစိမ့်ပြနေတဲ့ခါကျတော့ကိုလိုချင်တဲ့ဇိုက်ကိုသူ့ကိုပြောရတယ်ညငါဒါမကြိုက်ဘူးဗီဇာမဖြစ်ခင်တာပုံသမီးနဲ့အဲ့ရနေပြီးတော့တဖြည်းဖြည်းအဆင်ပြေသွား။ခုနကဘလို့ဆိုတော့မစိုးဘူးသွားတော့ဘလို့ခေါမလဲဆိုတော့တဟူ။ဟိုအလိုလိုက်တာခလေးလိုပဲကိုကသာအသက်ကြီးနေ။သူကကိုထက်အများကြီးငယ်တယ်။ဒါပေမဲ့သူကလူကြီးဆန်တယ်။လူကြီးဆန်ပြီးတော့မမေသူကငယ်တာ။သူကမမေသူကခလေးထိရမှာ။ကိုကလူကြီးဖြစ်ပြီးတော့ကိုကခလေးဖြစ်သွား။
อาจำลูกเสมาเลยลูกยังไม่เสียเนี่ยตาชิดแล้วดูราบาร์เลยตาชิดแล้วดูราบาร์เลยมีใบปัญญาต้องยันหน้าปัญญาลูกวิวว่าเนาะทำแต่ตามิงลาสังนารมลูกอาทิตย์ตลาไว้ละกาบอนะจ้ามันจ้าที่มันจ้าเกมบ่เส้นสายละบ่เส้นสายละแม่คู่อากูอาพับเพลย์สิโรอยากมาดีบ่กาเลยคู่ตัวตอนนี้แต่โอ้เช่นมาสูรุเช่นทบละกาบนะแต่แม่อยากมาอย่าเล็ดเช็ดเลยเช็ดได้ขาดจ้าละคงนี่มาละพับเพลย์ยี่สิบนี่เลยบ่นะดูเดียวกับเมงลีเดียวกับกูเช็ดเจอลุงเนี่ยไอ้น้องผิวบีโอ้เล็ดด้วยบีสูรุเช่นภาษาสีดำสีดำชั้นตาไม่ชั้นตาที่กามจ้าเดี๋ยวตัวเราเดี๋ยวน้าเลยพี่รอตัวบาลูอันนี้แหละตัวงาปลาพีซีพี่มาตั้งไหนตัวลีลีบ่เนาะอันลูลีลูกพี่อันนี้เว้ยซิมจีนี่ไปเอาเด้ก็เลยมีเอายักษ์ใหม่เลยช่วยอะไรจ้าตาที่จะมาเปลี่ยวตีบาลูเลยสักผู้ชายมาตามิงลาพูดมันลูกเทียนซาซาอย่าบ่เนาะมีอะไรบ้างไหมลูกเว้ยทำลูกเทียนดีบ่เนาะแล้วดอกลงมาวะแต่ที่อารมณ์มึงเราอาเต่าเลยคุณที่สกาลีมาอาตายเอาเชื้อสกาลีมาเลยอาพี่จะบอกโอ้โหแต่ด้านไหนสูงชูซาบีเตียวสังมาเมย์